အဲ့ဒီလိုဗာမီဖြစ်နေတဲ့ပုဂ္ဂိုလ်တယောက်ဘေးကလူတယောက်အနေနဲ့ဒီကကြီးတွေညှက်ကြည့်တယ်နော်ညှက်ကြည့်မယ်ဆိုလို့ရှိရင်အသိအလိမ္မာဉာဏ်ပညာမရှိလို့သို့မဟုတ်မစင်းစားမစင်းခြင်းတတ်တဲ့ပုဂ္ဂိုလ်သာဖြစ်မယ်ဆိုရင်ဒီပုဂ္ဂိုလ်ကြီးကအယူအနှံကြီးနဲ့တူတယ်လို့မပြောနိုင်ဘူးလားပြောနိုင်ပါဘူးပြောနိုင်တယ်နော်အဘောအယံအတွင်အပြင်လေးကြည့်ပြီးဒီပုဂ္ဂိုလ်ဟာသူတော်ကောင်းမဟုတ်ပါဘူးလို့သွားပြီးဆုံးဖြတ်ချက်ချမိမယ်ဆိုလို့ရှိရင်မှားမလားမှန်မလားမှားပါဗျာမှားသွားတတ်တယ်ဒါကိုယ်ပဲမှုသိအရေးကြီးနော်နောက်တစ်ခုဥစဉ်ပြောအောင်ဟိုတတ္တသတိလာတုတ်တံမှာပဲမြတ်စွာဘုရားဟောထားပါတယ်နော်အဘောယံအတွင်အပြင်လေးကြည့်ပြီးတော့ပုဂ္ဂိုလ်တယောက်သီလရှိမရှိကိုဆုံးဖြတ်မယ်ဆိုရင်မှားတော့မယ်သီလရှိမရှိဆိုတာခက်ကြကြပေါင်းကြည့်မှသိတယ်ပုဂ္ဂိုလ်တယောက်ပညာရှိမရှိဆိုတာကဆွေးနွေးကြည့်မှသိပါတယ်ခက်ကြကြလေးဆွေးနွေးကြည့်မှဒီပုဂ္ဂိုလ်တယောက်ရဲ့ပညာအကြီးအကျဉ်းအတိမ်အနက်ဘယ်လောက်ရှိတယ်ဆိုတာသိနိုင်တယ်ဒါကြောင့်အဘောယံအတွင်အပြင်ကြည့်ပြီးတော့ခုနကကိုယ်ွယ်စိတ်ကမှုမှားနေတဲ့အဇတတဘာဖြစ်သွားလဲဒီနေ့ငရဲရောက်သွားတယ်နော်ဘုရားရှင်ရဲ့သာသနာတော်နဲ့တွေ့ခဲ့မဲ့ညာဘုံညာကိုရနိုင်တဲ့ဝိဇ္ဇာမျိုးစိဓာတ်ခံကြီးတင်းလင်းပါလာပါလျက်နဲ့မဲ့ဖို့နိဗ္ဗာန်ရမသွားကြဘူးတဲ့ဒါကြောင့်အပေါ်ယံအတွင်အပြင်လေးလောက်ကိုတော့မကြည့်ကြပါနဲ့နော်လေးလေးနက်နက်ကလေးစဉ်းစားပြီးကိုယ်ပဲစိတ်ကမှုပြုဖို့သိလိုအပ်တယ်နောက်တစ်ခုသီလရှိမရှိကိုခက်ကြကြပေါင်းကြည့်မှသိမယ်ဆိုရင်သီလဆိုတာကဘာလဲလို့မှဘုသူတ္တမရှိရင်ဒီပုဂ္ဂိုလ်သီလရှိတယ်မရှိဘူးလို့သိနိုင်ပါမလားမသိနိုင်ဘူးနော်ပညာရှိမရှိကိုခိုင်းကြကြဆွေးနွေးကြည့်မှသိမယ်ဆိုရင်ဒီပုဂ္ဂိုလ်တယောက်ဒီပညာရှိဖြစ်ပါတယ်ပညာရှိမဟုတ်ပါဘူးလို့ကိုယ်မှဆုံးဖြတ်ချက်ချနိုင်တဲ့ဉာဏ်ပညာမှမရှိရင်ဘယ်လိုသိမလဲမသိနိုင်ဘူးနော်ဒါကြောင့်သီလဆိုတာကဘာတွေမိမိတို့ကိုယ်တိုင်လေ့ကျင့်ဖို့သိကောင်းတယ်နော်ပညာစကားဘုရားရှင်ရဲ့သာသနာတော်မှာသတ်မှတ်ပေးနေတဲ့ပညာစကားဆိုတာကဘာတွေမိမိတို့ကိုယ်တိုင်သိအောင်လေ့ကျင့်ဖို့ကောင်းတယ်ဘာကြောင့်လဲတဏှာအစိုးရအစေတရှိနေတဲ့တတ္တဝါရဲ့သံတံဘာသာလင်ဒီဒါနသီလဘာဝနာကုသိုလ်ရေးလုပ်ငန်းရတဲ့ကမိမိတို့တောင်းတသည့်အတိုင်းအကျိုးပေးနိုင်တဲ့တတ္တိရှိတယ်။တဏှာအစိုးရအစေတခန်းချောက်နေတဲ့ယဟန္တာပုဂ္ဂိုလ်များတန်တံမှာလည်းဒါနသီလဘာဝနာလုပ်ငန်းရတဲ့မရှိဘူးလားရှိပါဗျာ။ထိုလုပ်ငန်းရတဲ့ဒီတဏှာအစိုးရအစေတခန်းချောက်နေတဲ့အတွက်အကျိုးပေးသေးလားအကျိုးမပေးတော့ဘူး။ဒါကြောင့်တဏှာဟာဗราဏဖြစ်လို့မြတ်စွာဘုရားကသမုဒိယသစ္စာအယတဏှာကိုသမုဒိယသစ္စာဆိုပြီးဟောလိုက်ခြင်းဒီပဋ္ဌာနာတိလို့ဒီလိုစာပေနဲ့ကသတ်မှတ်ပေးတယ်နော်ဒါကလက်ခံနိုင်တဲ့သဘောရှိပါတယ်နော်ကဲနောက်တစ်ခုဒုတိယသမုဒိယသစ္စာကိုမြတ်စွာဘုရားပဲလို့ဟောလဲတထကတမောဒုက္ခသမုဒိယောတဏှာဇာဝတိတဇာကိလေသာအယံဝဇ္ဇတိဒုက္ခသမုဒိယောတဏှာရဲ့ကျွေးနေတဲ့ကိလေသာ9ပါးအလုံးပေါင်းလိုက်ရင်ကိလေသာ10ပါးဒီကိလေသာ10ပါးကိုသမုဒိယသစ္စာလို့ခေါ်တယ်ဒါလည်းအကျွင်းအကြံနဲ့တကွာဟောတဲ့နီးသာဝတိတာနီးလို့သတ်မှတ်တယ်တတိယနီးကြတော့မြတ်စွာဘုရားပဲလို့ဟောလဲတထကတမောဒုက္ခသမုဒိယောတဏှာဇာအဝတိတဇာကိလေသာအဝတိတဇာအကုသဓမ္မအယံဥစ္စတိဒုက္ခသမုဒိယောတဏှာရဲ့ကျွင်းတဲ့ကိလေသာ9ပါးရဲ့ကျွင်းတဲ့အကုသိုလ်တရားအကုန်လုံးရဲ့အဲ့ဒီ3ရပ်ပေါင်းလိုက်တော့အကုသိုလ်အလုံးကုန်ပါတယ်နော်အကုသိုလ်တရားအကုန်လုံးကိုဗာသစ္စာလို့ဟောတယ်သမုဒိယသစ္စာလို့ခေါ်တယ်ဒါနံပါတ်3သူလည်းသာဝတိတနိအကျွင့်အကြံနဲ့တကွဟောတဲ့နီးလို့ထေရမြတ်ကသတ်မှတ်တယ်ကဲနောက်တစ်ခုနံပါတ်4တထကတမောဒုက္ခသမုဒိယောတဏှာဇာဝတိတဇာကိလေသာဝတိတဇာအကုသဓမ္မဒီနိဇာကုသလမူလာနိတတဝါနိအယံဥစ္စတိဒုက္ခသမုဒိယောတဏှာရဲ့ကျွင့်တဲ့ကိလေသာ9ပါးရဲ့ကျွင့်ကြံနေတဲ့အကုသိုလ်တရားအလုံးရဲ့ပေါင်းလိုက်တော့အကုသိုလ်အလုံးပါသွားတယ်အဲ့ဒီအကုသိုလ်တရားအလုံးနဲ့တကွအာသောတရားတို့အာယုံယူရနေမြေအတွင်းမှာရှိနေတဲ့အာလောဘအာဒေါသအာမောဟခေါ်တဲ့ကုသလမူလတရား3ပါးအဲ့ဒီ3ပါးဒီသမုဒိယသစ္စာဒါလည်းသာဝတိတာနိသရုဋ္ဌာနိနော်နောက်ပိစမာနိကြတော့မြတ်စွာဘုရားသမုဒိယသစ္စာကိုဘယ်လိုဟောလိုက်တယ်လဲပိစမာနိကတော့ဇာမျက်နှာ135စာပတ်ရည်210မှာရှိပါတယ်နော်ဝေဘင်းပါဠိတော်ကြီးမှာတထကတမောဒုက္ခသမုဒိယောတဏှာဇာဝတိတဇာကိလေသာဝတိတဇာအကုသလဓမ္မဒီနိဇာကုသလမူလာနိသတဝါနိအဝတိတဇာသတဝါကုသလဓမ္မအယံဥစ္စတိဒုက္ခသမုဒိယောတဏှာရဲ့ကျွင်းတဲ့ကိလေသာ9ပါးရဲ့ကျွင်းတဲ့အကုသိုလ်တရားအလုံးရဲ့အဲ့ဒီ3ရပ်ပေါင်းလိုက်တော့အကုသိုလ်တရားအကုန်ကုန်သွားတယ်နော်နောက်တစ်ခုအာသောတရားတို့ရဲ့အာယုံယူကနေပြည်အတွင်းရှိနေတဲ့အလောဘအဒေါသအမောဟ3ခုကြံနေတဲ့အာသောတရားတို့ရဲ့အာယုံယူရနေမြေအတွင်းမှာရှိနေတဲ့ကုသိုလ်တရားအကုန်လုံးအဲ့ဒီ200ပေါင်းလိုက်ရင်ကုသိုလ်အလုံးကုန်တယ်နော်အကုသိုလ်ကံကုသိုလ်ကံအကုန်ကုန်သွားတယ်ဒီတော့ကုသိုလ်ကံဒီဘယ်လိုကုသိုလ်ကံလဲလို့မင်းရင်တော့သူကသာတဝလို့ဒီလိုသတ်မှတ်ပြီးဟောထားပါတယ်နော်
အာသောတရား၄ပါးတို့ရဲ့အာယုံယူရနယ်မြေအတွင်းမှာရှိနေတဲ့ကုသိုလ်လို့ဒီလိုသတ်မှတ်ပြီးဘုရားကဟောတယ်အာသောတရား၄ပါးတို့ရဲ့ဆိုတာကခုနကာမတဝကာမဘုံမှာယုံစည်းစိတ်ဝင်ပြီးတွေ့တာနေတဲ့လောဘဘဝတဝရူပအရူပဘဝဒီမှာယုံစည်းစိတ်ဝင်ပြီးတွေ့တာနေတဲ့လောဘတတ္တိဖြင့်အာသောတရား၄ပါးရှိနော်32ဘုံအတွင်းကိုတွေ့တာမမောတဲ့ဓာတ်ဖြင့်ပြုနေတဲ့ကုသိုလ်တရားတွေလို့ဒီလိုဆိုလိုရင်းဖြစ်တယ်ဒီစကားကိုတက္ကကြီးတွေဒီမှာကြီးတွေနားလည်လွယ်တဲ့စကားလုံးတစ်ခုနဲ့လဲလှယ်ပြောရင်တော့သံဃာဝစီရဲ့ကိုတောင်းတပြီးပြုနေတဲ့ဝတ္တနေတိတာကုသိုလ်တရားလို့ဒီလိုဆိုလိုပါတယ်နော်အကုသိုလ်တရားအလုံးနဲ့သံဃာဝတ်ကိုရည်ရွယ်တောင်းတပြီးပြုနေတဲ့ဝတ္တနေတိတာကုသိုလ်တရားအလုံးဒီဘာသစ္စာလဲသမုဒယသစ္စာအဲ့ဒီပစ္စမနီးကိုတော့နိဗ္ဗဒေတနီးလို့ဒီလိုအထက်ကရာကြီးများကသတ်မှတ်တယ်မြတ်စွာဘုရားဒီသမုဒယသစ္စာကိုဂုံးစင်အောင်ဟောသွားတယ်ဒီလိုဆိုလိုတယ်နော်အဲ့ဒီပစ္စမနီးကိုမူတည်ပြီးပြောမှသဘောပေါက်မယ်နော်ဒီတော့ကုသိုလ်ကံအကုသိုလ်ကံဒီဘယ်တော့မှဖြစ်ခဲ့တဲ့ကုသိုလ်ကံအကုသိုလ်ကံဒီခုလက်ရှိတရားကြီးတွေဒကမာကြီးတွေရနေတဲ့ခန္ဓာ၅ပါးလို့ခေါ်တဲ့ဒုက္ခသစ္စာရဲ့အကြောင်းလေဒါကိုနည်းနည်းလေးကောင်းအေးအေးထားပြီးစဉ်းစားကြနော်တရားကြီးတွေဒကမာကြီးတွေကလက်ရှိခန္ဓာ၅ပါးယုတ်တရားနံတရားရှိတယ်အလုံးဓာတ်ခွဲလိုက်ရနော်ထိုယုတ်တရားနံတရားတွေဒီပြစ္ဆုတ်ပံပြုနေတဲ့ကုသိုလ်အကုသိုလ်ကြောင့်ပဲရသလားအတိတ်ကပြုခဲ့တဲ့ကုသိုလ်အကုသိုလ်ဒီကြောင့်ပဲရသလားလို့မေးရင်ဘယ်လိုဖြေကြမလဲသိကပါဗျာအတိတ်ကကုသိုလ်အကုသိုလ်ကံတွေကြောင့်ဒါကိုဘုန်းကြီးတို့ပရိစ္ဆသမုပ္ပါနည်းနဲ့ပြောရင်တော့အဝိဇ္ဇာတဏှာဥပါဒံကအကုသိုလ်ကိလေသာဝလို့ခေါ်ပါတယ်သင်္ခါရကံကကုသိုလ်ကမ္မဝလို့ခေါ်တယ်ဒါလူသားတွေအတွက်ဖွင့်ပြောတာနော်သင်္ခါရကံအတိတ်ကကုသိုလ်ကံနဲ့အဝိဇ္ဇာတဏှာဥပါဒံလို့ခေါ်ဆိုအပ်တဲ့ကိလေသာဝကိလေသာဝကမ္မဝနှစ်ပါးကြောင့်ဒီနေရာမှာဝိပါကဝလို့ခေါ်တဲ့ဒုက္ခသစ္စာကြီးရနေတယ်လို့ဒီလိုပရိစ္ဆသမုပ္ပါနည်းကပြောတယ်အဝိဇ္ဇာတဏှာဥပါဒံဆိုတဲ့ကိလေသာဝသင်္ခါရကံဆိုတဲ့ကမ္မဝဒီဝနှစ်ပါးကိုသစ္စာနည်းရပြောရင်ဘာသစ္စာလဲသမုဒယသစ္စာနော်ထိုသမုဒယသစ္စာကြောင့်ဒီဘဝမှာဝိပါကဝလို့ခေါ်တဲ့ခန္ဓာ၅ပါးဒုက္ခသစ္စာကြီးလာရတယ်ဒီတော့သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာကိုဥက္ကသူကျွဲတရားကာကြီးကသိသလားမသိဘူးလားမေးရင်ဘယ်လိုတရားကြီးတွေဖြေမလဲသိပါဗျာသိတယ်နော်သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တယ်ဆိုတော့လက်ရှိဒုက္ခသစ္စာသည်လက်ရှိကုသိုလ်ကံအကုသိုလ်ကံလို့ခေါ်ဆိုအပ်တဲ့သမုဒယသစ္စာကြောင့်ဖြစ်တာဟုတ်သလားမဟုတ်ဘူးလားဟုတ်ပါဟမ်ဟုတ်တယ်ဆိုလို့ရှိရင်ဒီကကြီးလူရောလူလာကြီးပဲလောကရှိမှာပေါ့အလှဆုံးပြင်ရမှာပေါ့ဟုတ်တယ်မဟုတ်လားခုလက်ရှိလုပ်နေတဲ့ကုသိုလ်ကံအကုသိုလ်ကံတွေကြောင့်သာလက်ရှိခန္ဓာ၅ပါးကြီးရတာမှန်ခဲ့ရင်ဒီကကြီးတွေနောက်အနာဂတ်အတွက်ရည်ရွယ်ပြီးကုသိုလ်အကုသိုလ်တွေအထောက်နေဖို့လိုသေးလားအနာဂတ်ခန္ဓာ၅ပါးဟာလည်းအနာဂတ်ကကုသိုလ်အကုသိုလ်ကြောင့်ပဲရတာဖြစ်မှာပေါ့နော်ပြစ္ဆုတ်ပံကုသိုလ်ကံအကုသိုလ်ကံတွေကြောင့်ရတာဟုတ်နိုင်ပါမလားမဟုတ်နိုင်ဘူးဘာဖြစ်လို့လဲအနာဂတ်ဟာအနာဂတ်ကုသိုလ်ကံအကုသိုလ်ကံကြောင့်ဖြစ်တယ်ဆိုရင်ပြစ္ဆုတ်ပံမှာကုတကကြီးတွေကောင်းမှုကုသိုလ်တွေစီးပူအထောက်နေဖို့ကလိုသေးလားမလိုပါဘူးနော်ဒီတော့ဥစဉ်တော့နည်းနည်းလေးထပ်ပြီးဥစဉ်သဘောပေါက်အောင်ထပ်ပြောမယ်သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်ရတယ်ဆိုတော့သမုဒယသစ္စာကအကြောင်းတရားဒုက္ခသစ္စာကအကျိုးတရားအကြောင်းတရားဒီကြောင့်အကျိုးတရားဖြစ်ရတယ်ဆိုရင်အကြောင်းကအရင်ဖြစ်ရမလားအကျိုးကအရင်ဖြစ်ရမလားအကြောင်းကပါဗျာအကြောင်းကတော့အရင်ဖြစ်မယ်နော်အကြောင်းကအရင်ဖြစ်မယ်ဆိုလို့ရှိရင်ဒီဘဝမှာကြည့်ခေါင်းဆုံးဥစဉ်တော့အမိဝမ်းတွင်မှာကလရေကြီးဆိုတဲ့စကားလေးတော့လူတိုင်းကြားဖို့နော်အမိဝမ်းနဲ့ပရိသတ်တွေဒီစကလရေကြီးအခိုက်မှာယုတ်တရားတွေဖြစ်တဲ့နံတရားတွေဖြစ်ကြတယ်လူသားတွေအတွက်ကွက်ပြီးပြောမယ်ဆိုလို့ရှိရင်တော့ကလရေကြီးဒီတဲ့အချိန်ခါမှာဟရိယဓာတကကလလို့ခေါ်တဲ့ယုတ်ကလအမျိုးသားတစ်ခုဘာဝဓာတကလို့ကလလို့ခေါ်တဲ့ယုတ်ကလအမျိုးသားကတစ်ခုကာယဓာတကကလလို့ခေါ်တဲ့ယုတ်ကလအမျိုးသားကတစ်ခုဘာဝဓာတကကလလို့ခေါ်တဲ့ယုတ်ကလအမျိုးသားကတစ်ခုဟရိယဓာတကလို့ခေါ်တဲ့ယုတ်ကလအမျိုးသားကတစ်ခုယုတ်ကလအမျိုးသားအနေနဲ့၃မျိုးဟရိယဓာတကကလမှာယုတ်ကရေတွက်လိုက်ရင်ပထဝီအာဘောဒေဇောဝါယောအစင်းအနအယတာဩဇာဆိုပြီး10လုံးရှိအစင်းအနအယတာဩဇာဇီဝိတဟရိယဆိုပြီး10လုံးရှိအလားတူပဲကာယဓာတကကလကလည်း10လုံးဘာဝဓာတကကလကလည်း10လုံးဆိုရင်ယုတ်အမျိုးသား30ယုတ်30နဲ့ဖြစ်တယ်လို့ဒီလိုမဆိုလိုဘူးနော်အမျိုးအစားအနေသာပြောတာဟရိယဓာတကကလပေါင်းကံအားလျော်စွာများခြင်းများမယ်ဘာဝဓာတကကလပေါင်းနေလည်းများခြင်းများမယ်ကာယဓာတကကလပေါင်းနေလည်းများခြင်းများမယ်ကံအားလျော်စွာပဲနော်အမျိုးအစားတာ3မျိုးအရေးအတွက်အမျိုးသား30လို့ဆိုလိုရင်းဖြစ်တယ်အဲ့ဒီယုတ်တရားတွေဒီခန္ဓာနိယပြောတော့ဘာခန္ဓာလဲရူပခန္ဓာနံတရားတွေဒီများသောအပြင်ခုနကတချို့ယောဂီများပေါ့လေ
ဒီပရိသတ်နေကလရေကြီးကိုစိုက်ပြီးနတ်တရားဘယ်နှလုံးရှိတယ်လို့အကျူခိုင်းလိုက်ရင်တချို့ယောဂီများမှာတော့ပီတိမပါတာလည်းရှိကြတယ်တချို့ဉာဏ်မပါတာလည်းရှိကောင်းရှိတတ်တယ်နော်ပီတိမပါခဲ့လို့ရှိရင်သူက33လုံးလောက်ရှိတတ်ပါတယ်အဲ့ဒီ33လုံးကဘာလဲဆိုတာကခုနကစကားခင်းခဲ့တဲ့အထက်မှာဦးစင်းပြောခဲ့တဲ့နှစ်ဖက်ရစရတိတ်က73လုံးနော်မောဘနာတာရဏလို့ခေါ်တဲ့အကောင်းစရတိတ်အလုံးနဲ့ဆက်ဆံနေတဲ့စရတိတ်တွေက19လုံးပညာတစ်လုံးပေါင်းလိုက်34အဲ့ဒီ34ထဲမှာပီတိတချို့မပါရင်33ပီတိပါခဲ့ရင်34ဉာဏ်မပါရင်လည်း33ဉာဏ်ပါခဲ့ရင်34စသဖြင့်ဒီလိုအတိုးအဆုပ်တော့ရှိတယ်အဲ့ဒီ34လုံးထဲမှာ33လုံးပေါ့33လုံးထဲမှာအတိစိတ်တစ်လုံးထည့်ရင်ပေါင်းလိုက်ရင်34ရှိတယ်ထို34လုံးသောစိတ်စရတိတ်တွေထဲမှာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာဉာဏ်နေတဲ့စရတိတ်31လုံးကသင်္ခါရခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာဆိုပြီးခန္ဓာ5ပါးဖြစ်သွားတယ်ပရိသန္တိကလယဉ်ကြည်တည်နေတဲ့အခိုက်မှာခန္ဓာ5ပါးဖြစ်တော့အဲ့ဒီခန္ဓာ5ပါးဒီသစ္စာနည်းအရာပြောရင်ဘာသစ္စာလဲဒုက္ခသစ္စာဒီဒုက္ခသစ္စာဒီဘယ်လိုကြောင့်ဖြစ်တယ်လို့မင်းရင်ဒီကကြီးတွေဘယ်လိုပြောမလဲသမုဒယကြောင့်ပါဗျာဒီဘဝမှာဒုက္ခကခေါင်းဆုံးဖြစ်သလားသမုဒယကခေါင်းဆုံးဖြစ်သလားလို့မင်းရင်ကဘယ်လိုပြောမလဲသမုဒယကြောင့်ပါဗျာသမုဒယကြောင့်ဖြစ်တာမှန်တယ်ဒါပေမဲ့ဒီဘဝမှာကာလယဉ်ကြည်အခိုက်ခေါင်းဆုံးဖြစ်တာကဒုက္ခသစ္စာဒုက္ခသစ္စာကခေါင်းဆုံးဒီဘဝမှာစဖြစ်တော့ဒီဒုက္ခဒီသမုဒယကြောင့်ဖြစ်ရတယ်ဆိုရင်ဒီသမုဒယဒီဘက်ဘဝမှာရှိနိုင်ပါမလားဘယ်လိုမှမရှိနိုင်ဘူးနော်အတိတ်ကကုသိုလ်ကအကုသိုလ်ကလို့ခေါ်ဆိုအပ်တဲ့သမုဒယသစ္စာကြောင့်သာဒီဘဝမှာဒုက္ခသစ္စာလာပြီးဖြစ်ရတယ်ဒါကလက်မခံနိုင်ဘူးလားတက္ကကြီးတွေဒီမကြီးတွေလက်မခံနိုင်ကြဘူးလားအတိတ်ကကုသိုလ်ကအကုသိုလ်ကခေါ်တဲ့သမုဒယသစ္စာကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်တယ်ဆိုတာလက်မခံနိုင်ဘူးဆိုရင်နော်ဘေးစုံမှာကုသိုလ်ကအကုသိုလ်ကလို့ခေါ်ဆိုအပ်တဲ့သမုဒယသစ္စာတွေကြောင့်နောက်အနာဂတ်မှာဒုက္ခသစ္စာခေါ်တဲ့ခန္ဓာ၅ပါးဖြစ်မယ်ဆိုတာလက်ခံလို့ရမလားမရတော့ဘူးနောက်အနာဂတ်မှာပြစ္ဆုတ်ပံသမုဒယသစ္စာလို့ခေါ်ဆိုအပ်တဲ့ကုသိုလ်အကုသိုလ်ကံတွေကြောင့်ဒုက္ခသစ္စာမဖြစ်ဘူးယူခဲ့မယ်ဆိုရင်ဒကာကြီးတွေကုသိုလ်ကောင်းမှုတွေလုပ်နေဖို့လိုသေးလားမလိုဘူးအကုသိုလ်တွေကလုပ်ချင်တယ်လို့လုပ်လို့မရဘူးလားရနိုင်ပါတယ်ဟုတ်တယ်မဟုတ်လားဘုရားအဘိဓမ္မာမှာကံရဲ့အကျိုးတရားဆိုတာဘုရားအဘိဓမ္မာတစ်ခုပဲရှိတယ်ဘုရားအဘိဓမ္မာမှာကံရဲ့အကျိုးတရားကိုပယ်နှုတ်လိုက်မယ်သို့မဟုတ်ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားတစ်ခုကိုပယ်နှုတ်ပြစ်လိုက်မယ်ဆိုရင်ဘုရားဘာသာဒီအဓိပ္ပာယ်မရှိတော့ဘူးနော်ဒါကြောင့်သမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တဲ့ခွင်းဆက်ကိုမြင်အောင်ကြည့်ရမယ်သို့မဟုတ်အရိယာဖြစ်တဲ့သူတော်ကောင်းလို့ခေါ်ဆိုအပ်တဲ့အရိယာသူတော်ကောင်းဥက္ကသူကျော်ကြီးကသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တာကိုသူကမြင်နေဆိုရင်ထိုသမုဒယခုလက်ရှိခန္ဓာ၅ပါးဒုက္ခသစ္စာရဲ့သမုဒယဒီဘဝမှာဖြစ်ခဲ့တာဟုတ်သလားမဟုတ်ဘူးအတိတ်ကဖြစ်ခဲ့တယ်နော်အတိတ်ကသမုဒယသစ္စာကြောင့်ဒါလျှင်ဒီဘဝမှာဒုက္ခသစ္စာဖြစ်ရတာဖြစ်တော့အတိတ်ကိုမရှုခဲ့ရင်အတိတ်ကသမုဒယသစ္စာကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်နေတာသိနိုင်ပါမလားသိနိုင်ပါဗျာဘယ်လိုမှမသိနိုင်ဘူးနော်အတိတ်ကိုမှရှုမှမရှုတာကြီးဘယ်လိုအတိတ်ကသမုဒယသစ္စာကြောင့်ဒီဘဝမှာဒုက္ခသစ္စာဖြစ်ရမလဲမဖြစ်နိုင်ဘူးနော်ဒါကသဘာဝဘက်ကဥစဉ်ကပြောနေတာနော်ဒကာကြီးတွေအာဘိချင်းမြောက်လှူဒန်းနေတဲ့ပရိယတ်တိသာသနာတော်ကြီးမှာလည်းအတိတ်ကဖြစ်ခဲ့ပါတယ်ဆိုတော့အတိတ်ကဟောထားတယ်အတိတ်ကရေးထားတယ်နော်အဲ့ဒီကျမ်းကုန်ကျမ်းကအထောက်ထားကိုလည်းဥစဉ်ပြောပါမယ်ဒကာကြီးတွေဒီမကြီးတွေဒီထက်မှာတတိပဌာန်တရားဆိုတာကြားဘူးတဲ့ပုဂ္ဂိုလ်တွေများကြပါတယ်နော်ကာယ ानु ပါဒနာတတိပဌာန်ဝေဒနာ ानु ပါဒနာတတိပဌာန်စိတ် ानु ပါဒနာတတိပဌာန်ဓမ္မ ानु ပါဒနာတတိပဌာန်ဆိုပြီးတတိပဌာန်တရား၄ပါးရှိမြတ်စွာဘုရားလည်းတတိပဌာန်တရား၄ပါးကိုဟောသွားခဲ့တဲ့ထိုတတိပဌာန်တရား၄ပါးထဲမှာနံပါတ်1ကာယ ानु ပါဒနာတတိပဌာန်မှာ14ပိုင်းပိုင်းပြီးဟောထားတယ်အဲ့ဒီ14ပိုင်းမှာအထက်ကရာကြီးတွေကဘယ်လိုသတ်မှတ်ချက်ချပေးလဲဥပမာအာနာပါနပပဆိုကြစို့နော်အဲ့ဒီအာနာပါနပပမှာသစ္စာဖွဲ့တဲ့အခါမှာအထက်ကရာကြီးများကဘယ်လိုဖွဲ့လဲဆိုရင်အတ္တတပတ္တတပရိက္ခာယိကတတိဒုက္ခသစ္စာဒါတသမုဋ္ဌာပိကပုရိမဒနာသမုဒိယသစ္စာဒီလိုဖွဲ့ထားတယ်အတ္တတပတ္တတပရိက္ခာယိကတတိဝင်လေထွက်လေကိုသိသိ၍နေသောတတိတရားဒီဒုက္ခသစ္စာဒုက္ခသစ္စာမြည်တတ္တာထိုတတိတရားကိုသမုဋ္ဌာပိကဖြစ်ပေါ်စေတတ်သောပုရိမတဏှာရှိဘဝကဖြစ်ခဲ့တဲ့တဏှာတရားဒီသမုဒိယသစ္စာသမုဒိယသစ္စာမြည်ဒီလိုဖွဲ့ထားတယ်မဟာသတိပ္ပဏသုတ်တံအထက်ကရာမှာကြည့်လို့ရတယ်ထိုမဟာသတိပ္ပဏသုတ်တံအထက်ကရာကဘယ်နှဆောင်ရှိလဲလို့မေး3ဆောင်ရှိပါတယ်နော်ဒီကနိကေမဟာဝက်ကပါဠိတော်ကြီးမှာလည်းမဟာသတိပ္ပဏသုတ်တံလို့ပါတယ်ထိုသုတ်တံမှာလည်းမဟာဝက်ကအထက်ကရာဆိုပြီးအထက်ကရာတစ်ဆောင်ရှိတယ်မူလပါဏာတပါဠိတော်ကြီးမှာလည်းမဟာသတိပ္ပဏသုတ်တံတစ်ခုပါတယ်ထိုသုတ်တံကိုလည်းအထက်ကရာကြီးများကဖွင့်ထားတယ်မူလပါဏာတအထက်ကရာပထမတွဲမှာရှိတယ်အဘိဓမ္မာဝိပင်းပါဠိတော်ကြီးကိုမြတ်စွာဘုရားတာဝရိန္ဒနတ်ပြည်မှာဟောတော်မူခဲ့
Mahadari Brana weaving, so we can't that day and in a beer hocket. Toma Tari Brana weaving gole, Namoha, we know that he is a meeting attacker that on Yitava, no? To attack Ramale, the good wouldn't be needed a chip Pavare. Did a Diniali Madi, Anavana go can be the Janet Pavari Male, Tony Lagome, Ugama Udeno. Anabana Baba Bidom Yasovia, Iria Bata Baba go home. Erika Male. That do Iria Bata Bariga, that did Doga this and that, the Motaviga, Burima, and Muria this and Riabo Leva got designated the Didi Doga this after. To the Ligo people say that the Chibuaga Chicade, Burima, Tanalo, Cosu added, the Nadia, the Muria this after Dilucinta, no? A lad of Damzina Baba Male, that do Damzina Bariga, that did Doga this and that, the Motaviga, Burima, and Muria this and Damzin Leva got designated the Didia Doga this after. To the League of people say that Chibuaga, Chicade, Burima, Danalo, Cosu added, Chibuaga Chicade, the Nadia, the Muria disappeared, Dilucentava. A lad of Baba, a new Badana, a new Badana, my Dibozan, and this Aliva Quebia Baba, no? A Lucigan, a Librana, Dauta, a Tagragi, Madiba, the Lauso in the Jungle Janga, no longer, no? Chibuaga Chicade, the Nago, Darling, and the Muria disalo, Core, Papilole, Iboa, Leslie, Kanangava, the Muria disalo, Sulunin. Taha Atagra the Gapibare to be the Lemacani with the Balido de Kutopia, no? Balina Vidame Balidoji, Damian and Azema Babare. Burima Gama Boa, the main moho with the Ayona Dengarani Gadidana. Ubagamana Ubadana, Tirinabo, Ime Benzadama, Burima Gama Boa, the main Ida Britannia, Vizia, Balina Vidame Balido, Damian and Azema Lare. Shiboaga, Chicade, Oiza Dana Ubadan, Tenkara, Gang to the a day at John Diang Hagushi, who a day John Diang Havadi, Ida Britannia Vizia, in Yaku, Piso Bamboa, Britannia, and John Diang Chide, to be below Popia. Tapping Leslie Wama, the Gajini, Wizardana Ubadani, Machibula, Tenkaragani, Meloja Hula Lumi, Wizardana Ubadani, Lepinija, Tenkaragani, Lepinija, no? Any Wizardana Ubada, Tenkara, Gazura, the Piso, a John Diang Havaga, but do a John Document, Tagule, Sebida, the Britamida, Balidoji, Samin, and Azema, Popiata. Ida, Irana, Nabari, Bagada, Mo, Wiza, Ayona, Tenkara, Nigani, Dena Ubagamana, Ubadana, Tirinabo, Imebenzadama, Ida Gama, Boa, the May, Ayadin, Badidan, Dia, Bizia. Wiza, Dena Ubada, Tenkara, Galo, Koso, Added, Piso, Bama, people needed a John Diang Hagushi. To a John Diang Hagu, the no, and Naga, Badidan, they eat a junction, Kilo Popiata. Tapping Leslie Wamachini, the Gajini, Wiza, Dena Ubada, called it the Gilita. Tenkara, Galo, Koso, Adde, Kamao. This Ania join, Wiza, Dena Ubadano, Koso, Adde, Agudogan. Tenkara, Galo, Koso, Adde, Gudogan. Togudogan, Agudogan, in Baditane, the Muria Desa, Panaka Jogabi, no? To the Muria Desa, the Pisobama needed, the Muria Desa, the Blue and John, and Naga, Badidan, a junction day. Udavada, chicken, you know, these are longer, like a name within Yonivari, no? Tiro, a denga. Wizard and Uba, the Garagani, the Ibama, Britan, the Lavipia. Badinan go Dacolate of Kanavana, Kanangava. To Kanangava, the Desania joined Badizale, to Katisa. A denga figure a wizard and Uba, the Garaganica, Desania joined Badizale, the Muria Desa. A denga, the Muria Desa, Pisobama, Kanangava, Dogadisa, Laya. A lot of Pisobama, wizard and Uba, the Garagani, Desania joined to a wizard and Uba, the Garaganica, Badizale. The Muria Desa. To the Muria Desa, no, Anagama, Duka Desa, correct, Kanangava Yame. Every Gwenja goes any day, Mima, the Muria Desa, Duka Desa, City go, Mima, no? A day go Machuga, a day got the Muria, Pisobama, Duka Desa, I think I'm not. Anaga go Machuin, a Pisoban, the Muria Desa, no, Anagama, Duka Desa, I think I'm not. Galoma, Madinama wood. I don't know, Madiga Busalosin. Merpo Neva Yamla, Mayabula, the Gaji, the Boja. Uzenga, Mayadi Peka, Yome, Taga, the Gaji, Abi Chimion needed, Bariadi, Danarojigo, Uzunoga, Taja, taking you near, no? Abi Chimion needed the Gaji, Maji, Uzunoga, the Gaji, Maji, Sitrina, Uzunoga, Ginuva, and Lila Lizava, no? Mahabri, Nivana, Dotama, Yasovia. Ria Disagata, to the Council Leaf, Yasovia, Hoja, Yasovia, Pelu Hole.
Sadona Bhikkhave Ariya Tisana Nanu Bodha Abri Veda Eva Mi Dandika Madana Tanda Vitan Tandri Dhamma Min Seva Dhamma Kinsa Bhikkhave Cheta Yahando Mame Seva Ngafya Di Lagao Dhamma Kinsa Di Cheta Do Di Lagao Sadona Ariya Tisana Ariya Tisadiya Liva Do Ananu Bodha Anu Bodha Nyampi Mati Jinjao Abri Veda Badi Veda Nyampi Masai Posai Twipo Mati Jinjao Eon Ido Galau Idandika Madana Ishilia Lazado Tandra Kayikala Balo Nanda Vidan Tobawa Ma Iboa Tobawa Do the Young Jili Jazabi Kajaya Levi Mandaridan Takudo Boa Night Leve Taka Jili Jazabi Kajaya Levi Chindayano Mafia Stinado the Pigo Aria Desadia Livago Anuboda Yano Kosu at the Wibadranyani Leos Mati Jinja Badi Weda Yano Kosu at the Menya Punyando Nibango and Yo Twimpo Mati Jinja Ido Gilia Laza Nandraki Galabalo The Kudo Boma the Kudo Boado the young Jili Jessa Bidwa Kajaya The Kudo Boa the Kuda Maleta Jili Jessa Bidwa Kajaya so give Pia Hotel no Nandra Jilia Daddy Bajan Jilia this is a liver Madilo no This is a liver Madira, Bebo Gani Madila Lume, a new Boda Yanele Madibu, Badiweda Yanele Madibu. A new Boda Yango Dinyama, Tagrajinaga, Namaruba President Yanga Nizabi, Wimadanya, a Golongo, a new Boda Yalo Quintat. Badiweda Yanga, Menyango Quintava, no? Zero. Toga this Adamuria, this Alu, Kosova, this is anabadi, what that this Alu cover. The Yanga Yogi Bogodi, what that this Nabago, Patama, the on Atua Vare. Any what that is a look, cause what did you do got this at Muria this at Nabama, Comatan, Nalontuya fit. Any Comatan Nalontuya, what that is a look, cause what did you got this at Muria this at Nabago, a new border Nyam Pit, Madigabu, but you wait and Yamila Message for that paper with Madigabu solution, you know. Nandra Kayima Lumana, Malaku, Dida Dilija, Yasavia, Oh, Tayo Bali Roji, Mahawaka, Tayo Donyan, and then Mahawaka, Tayo Bali do. This is Nayo, Lodan number the town they are the Lima, Adija Hotel. Can you hold it? Yoko Bigaway, Dokaria, Eon Yoko Bigaway, Eon Wedia. Handogaria, Desayata Buddha Navi the Mesa. Doka the Muriaria, Desayata Buddha Navi the Mesa. Doka Niro Daria, Desayata Buddha Navi the Mesa. Doka Niro Dagamine Medivadayata Buddha. Navi the Mesa, Nama Duka, Tantangri the Didi, Nidantana Wizadi. Bigaway Chedayando, Yoko, Aja, Mamma, that is on your dog, Ido, with the Yabios, Lanya, Pelubiomne, Hangari, Dokaria, Desadokaria, Desadiago, Yata, Buddha, Hodaimanzo, and Navi the Mesa, Yankin Triple Madimuye, Doka the Murian, Doka the Muria, Desadiago. Yada Buddha Hodaimanzo and Navi the Mesa, Yankin Triple Madimuye, Doka and Niro Daria Desa, Doka Niro Daria Desa Diago, Yada Buddha Hodaimanzo and Navi the Mesa, Yankin Triple Madimuye, Doka Niro Dagamini Yamadi Bedaya Aria Desa, Doka Choyani Vando Yojong Mega Aria Desa Diago, and Navi the Mesa, Yankin Triple Madimuye, Lama Gonza, Doka Tanta Doka Yasongo. Karita mi piwe Idi ewa ido lenyawadi ya byoso le ya I Idan thana I byoso di attention nainde ajaw ya myo di Nawe zadi sense eka mashi di amandalin di Chindayano Pogo du Labi pyome Ngani Duka Tamuriya Niroda Mega Kode Ariya Disa Levago Hodai Manza Twinpobi Madibe Duka go on Lomelo Labiome Suyin Tobogo ye Jobia Jetty, Pinning a John Nenema Mashibabu. This is a liver Madi and Doka Gomla. Magom. Doka Gona Vejama Gone, Neva Yama Gone. Yazovia Dinyama, the Yatabi big ways that they be Ugumalin and Sepon. The Ugumalika Paviole, ain't the in Soundom. Ain't the Soundom resolution, I'll buy a Saulo Corre, Dine Sheet, your wine sheet, Toady sheet, Yamari sheet. Dine Matu. Yawine Mashibu, Todile Mashibu. Anilo Mashibene, Tobogodi, a boy, a Saulo, Cosua, the Dine Mary, a more, Dembi, Indi, Thomas with Cinemala. Makinhamu, Eddie Bonza, a Dame Sedaro,
ဒုက္ခသမုဒယနိရောဓမဂ္ဂလို့ခေါ်ဆိုရတဲ့အရိယသစ္စာတရား၄ပါးကိုထွန်းပေါက်မသိပဲဒုက္ခကုန်အောင်လုပ်မယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှမဖြစ်နိုင်ပါဘူးဆိုပြီးမြတ်စွာဘုရားဟောထားတယ်နော်ပြောင်းပြန်လှမ်းပြီးတော့တခါဟောသေးတယ်ယောခောဘေကဝေအေဝတေယဟံဒုက္ခအရိယသစ္စာယထာဘုဒ္ဓပိသမေသဒုက္ခသမုဒယအရိယသစ္စာယထာဘုဒ္ဓပိသမေသဒုက္ခនិရောဓအရိယသစ္စာယထာဘုဒ္ဓပိသမေသဒုက္ခនិရောဓဂာမိနိပฏิပဒံဂာမိနိယပฏิပဒံအရိယသစ္စာယထာဘုဒ္ဓပိသမေသသမ္မာဒုက္ခတန်တံဂရိသမိတိဌာနမေတံဝိဇ္ဇတိစိတ္တယံတို့ပုဂ္ဂိုလ်တယောက်ကလာပြီးပြောမယ်ဘယ်လိုပြောမလဲငါဒီဒုက္ခသမုဒယនិရောဓမဂ္ဂလို့ခေါ်ဆိုရတဲ့အရိယသစ္စာတရား၄ပါးကိုဟုတ်တိုင်းမှာသာထွန်းပေါက်သိမြင်ပြီးဒုက္ခကုန်အောင်လုပ်မယ်လို့ပြောရင်ထိုပုဂ္ဂိုလ်ရဲ့ပြောပြချက်ဒီဖြစ်နိုင်ပါတယ်ဖြစ်နိုင်တဲ့အကြောင်းရှိတယ်လို့ဘုရားကဝန်ခံထားတယ်နော်ခုနကဥပမာလေးကိုပဲမြတ်စွာဘုရားကပြန်ပေးတယ်ယဟန်တို့ဥပမာတစ်ခုပြောမယ်ပုဂ္ဂိုလ်တယောက်ကအိမ်ဆောက်တော့မယ်ဆိုရင်အောက်ပိုင်းအဆောက်အဦဖြစ်တဲ့တိုင်းနေထုတ်တယ်ရောက်ဝိုင်းနေမျက်မှတွေကိုအရင်တင်ပြီးတဲ့အခါကျတော့မှအပေါ်ပိုင်းအဆောက်အဦဖြစ်တဲ့တိုင်းနေများတွေတင်ပြီးအမိုးတွေမိုးပြီးအိမ်ဆောက်မယ်ဆိုရင်ဖြစ်နိုင်သလားလို့မေးတယ်ဖြစ်နိုင်ပါတယ်မြတ်စွာဘုရားဆိုပြီးယဟန်တွေကလျှောက်ထားကြတယ်နော်အဲ့ဒီဥပမာအတိုင်းမှာပဲခြေသားယဟန်တို့ပုဂ္ဂိုလ်တယောက်ကဒုက္ခသမုဒယနိရောဓမဂ္ဂလို့ခေါ်ဆိုရတဲ့အရိယသစ္စာတရား၄ပါးငါဒီထွန်းပေါက်သိပြီးတော့ဒုက္ခကုန်အောင်လုပ်မယ်လို့ပြောရင်ထိုပုဂ္ဂိုလ်ရဲ့ပြောပြချက်ဒီဖြစ်နိုင်ပါတယ်ဆိုပြီးဘုရားဟောထားတယ်နော်ဒီတော့သစ္စာ၄ပါးသိမှဒုက္ခကုန်မယ်ဒုက္ခကုန်တယ်ဆိုတာနိဗ္ဗာန်ရောက်မှကုန်မှာဖြစ်တော့နိဗ္ဗာန်ကိုမြင်နိုင်တယ်သိနိုင်တယ်ရောက်နိုင်တယ်လို့ဆိုလိုတယ်နော်သစ္စာ၄ပါးမသိဘဲနဲ့ဒုက္ခကုန်မလားမကုန်ဘူးနိဗ္ဗာန်ကိုရမလားမရဘူးတဲ့ဒါဘုရားဟောဒေသနာပဲနော်ဒီတော့ဒီနေရာမှာသမုဒယသစ္စာကြောင့်ဒုက္ခသစ္စာဖြစ်တယ်ဆိုရင်အတိတ်ကသမုဒယသစ္စာကြောင့်ပိဿုပန်မှာဒုက္ခသစ္စာဖြစ်တယ်ပိဿုပန်သမုဒယသစ္စာကြောင့်အနာဂတ်မှာဒုက္ခသစ္စာဖြစ်တယ်အတိတ်ကိုမရှုခဲ့ရင်အတိတ်သမုဒယကြောင့်ပိဿုပန်မှာဒုက္ခသစ္စာဖြစ်တာသိမလားမသိဘူးအနာဂတ်ကိုမရှုခဲ့ရင်လည်းပိဿုပန်သမုဒယသစ္စာကြောင့်နောက်အနာဂတ်မှာဒုက္ခသစ္စာဖြစ်တာသိမလားမသိနိုင်ဘူးအတိတ်ဒီရှုရမလားမရှုရဘူးလားရှုရမယ်အနာဂတ်ဒီရှုရမလားမရှုရဘူးလားရှုရမယ်ဘာကြောင့်ရှုရလဲခေါနကသစ္စာ၄ပါးသိမှဓမ္မဂုဏ်နိဗ္ဗာန်ရမှာဖြစ်နေတဲ့အတွက်ရှုရမယ်ဒါကလွယ်လွယ်ဖြေတယ်နော်ခေါနကဦးဇင်းပြောခဲ့ပြီးပြီဥပ္ပတုကျတဲ့အခါကြီးခန္ဓာ၅ပါးသိသလားမသိဘူးလားမင်းရင်သိတယ်အဲ့ဒီခန္ဓာ၅ပါးဒီဘာကိုခန္ဓာ၅ပါးလို့ပြောတယ်လို့မင်းရင်အတိတ်အနာကပစ္စုပန်စတဲ့ပြင်ကာလ၃ပါးလုံးမှာတည်ရှိနေတဲ့ခန္ဓာ၅ပါးဟုတ်လားမဟုတ်ဘူးလားဟုတ်ကဲ့အတိတ်ကခန္ဓာ၅ပါးလည်းမသိဘူးလားသိတယ်အနာဂတ်ခန္ဓာ၅ပါးလည်းမသိဘူးလားသိပါဗျာအတိတ်နဲ့အနာဂတ်မရှုခဲ့ရင်အတိတ်ခန္ဓာ၅ပါးနဲ့အနာဂတ်ခန္ဓာ၅ပါးဘယ်လိုလုပ်သိမလဲရှုမှမရှုတာပဲဟုတ်တယ်မလားမရှုရင်သိမလားသိပါဗျာဒါဖြင့်သူဥပ္ပတုကျေတကကြီးကသိသွားတယ်ဆိုရင်ရှုလို့သိတာလားမရှုဘဲနဲ့သိတာလားရှုလို့သိတာပါရှုလို့သိနေတယ်ဒါကသိရှင်းနေတဲ့သဘောနော်ဒါပေမဲ့ဦးဇင်းကဒီနေရာမှာတော့ပြန်ပြီးရှင်းရမယ်တောင်းဝန်ရှိပါတယ်နော်ဗတ္တိကရတ္တသုတ်တံဆိုတဲ့မြတ်စွာဘုရားဟောကြားထားတဲ့သုတ်တံလေးဥပရိပါဏာတပါဠိတော်ကြီးမှာရှိပါတယ်အတိတ်နဲ့အနာဂတ်ကိုရှုတာမနှစ်သက်တဲ့ဆရာတော်ဘုရားများကလည်းထိုသုတ်တံလေးကိုကိုးကားပြီးဆုံးမကြတယ်နော်ဒါကြောင့်အယူဆဆိုတာကတော့ကွဲလဲတတ်တဲ့သဘောလေးကြည့်တော့ဥစဉ်ဘက်ကလည်းအတိတ်ရှုသင့်တယ်လို့ပြောနေရခြင်းကြောင့်ထိုသုတ်တံလေးကဘာဆိုလိုလဲဆိုတာကိုပြန်ပြီးရှင်းပြဖို့တောင်းဝန်ရှိပါတယ်နော်ပုဂ္ဂလိုတဲ့သဘောမပါပါဘူးအမှန်တရားလေးတွေပေါ်လွင်စေခြင်းတဲ့သဘောဒီသုတ်တံရဲ့ဆိုလိုရင်းသဘောဘာကိုဆိုလိုလဲဆိုတာကဥစဉ်ကတောင်းဝန်အရရှင်းပြခြင်းဖြစ်တယ်နော်ဗတ္တိကရတ္တသုတ်တံက၄ခုလာပါတယ်ဘုရားရှင်ကိုယ်တော်တိုင်ဟောကြားတော်မူတဲ့ဗုဒ္ဓဘာတိတဗတ္တိကရတ္တသုတ်တံကတစ်ခုရှင်အနန္ဒကိုယ်တော်မြတ်ဟောကြားတော်မူတဲ့ဗတ္တိကရတ္တသုတ်တံကတစ်ခုအရှင်မဂ္ဂင်ကြီးကိုယ်တော်မြတ်ဟောကြားတော်မူအပ်တဲ့ဗတ္တိကရတ္တသုတ်တံကတစ်ခုလောမတကင်ကြီးယမထေနဲ့ဆက်ဆက်ပြီးဖြစ်ပေါ်လာတဲ့လောမတကင်ကြီးယဗတ္တိကရတ္တသုတ်တံတစ်ခုဆိုပြီးသုတ်တံ၄ခုလာပါတယ်နော်ဒီသုတ်တံ၄ခုရဲ့ကမြတ်စွာဘုရားကိုယ်တော်တိုင်ဟောကြားတော်မူအပ်တဲ့ဗုဒ္ဓဘာတိတဗတ္တိကရတ္တသုတ်တံကိုပဲဒီညတော့အထောက်ထားပြုပြီးဥစဉ်ရှင်းဖို့ရည်ရွယ်တယ်ဒီသုတ်တံမှာမြတ်စွာဘုရားကဘယ်လိုဟောလဲအတိတနာနာဂမေယနပတိကင်ခေအနာဂတံယရအတိတံပဟိနတံအပတင်္စအနာဂတံဒီလိုဟောထားတယ်အတိတ်ကိုရှုတာအနာဂတ်ရှုတာနှစ်သက်တော်မမူတဲ့ဆရာတော်ဘုရားများကဘယ်လိုဘာသာပြန်တယ်ထိုဆရာတော်ဘုရားရဲ့ဘာသာပြန်ချက်ကလေးကိုဥစဉ်အရင်ရွတ်ပြမယ်နော်အတိတအတိရှင်သောယအကျင့်ခန္ဓာ၅ပါးသည်အတ္တိတိတန်ထိုအတိတ်ဖြစ်တဲ့ခန္ဓာ၅ပါးသည်ယတ္တမအကျင့်ကြောင့်ပိဋိနံပြည့်စုံကုံဆုံးပြပြုံးခဲ့လေသည်တတ္တမထို့ကြောင့်အတိတအတိတ်ဖြစ်တဲ့ခန္ဓာ၅ပါးသို့နာနွားကမေယအစဉ်မလိုက်လျာအတိတ်ဖြစ်တဲ့ခန္ဓာ၅ပါးသည်ကုံဆုံးခဲ့သည်ဖြစ်တယ်ချုပ်ခဲ့သည်ဖြစ်တယ်